ပြင်လာပါပြင်လာပါလောက်စက်ကြတာညီမတို့ရရလေးဘူးအဲ့တငယ်ချင်းများအားလုံးမင်္ဂလာပါဘုံစုပ်ွဲလဲညောင်းကနေပြန်လဲကြိုးစုပ်လိုက်ပါတယ်တငယ်ချင်းများအားလုံးမင်္ဂလာပါညွေထွေးစွာကြိုးစုပ်ပါတယ်ဒီနေ့ကျွန်တော်ပြန်လဲညဝေပေးသွားမှာတော့တငယ်ချင်းတို့ညီလေးညီမလေးတို့ကိုကိုယ့်ရဲ့ပုံမြင်နဲ့ပြင်စကရင်ရှော့လောပေါ့เนาะကျွန်တော်တို့ပိုက်တာတဲ့ဟာမှာကိုကျန်းနဲ့သက်သက်ဓာတ်ပုံလေးတွေ
ာကျွန်တော်ဗီဒီယိုဖိုင်ကပြလို့မရဘူးเนาะပါဝါပိုက်ထားလို့ရှိရင်ကျွန်တော်ဗီဒီယိုဖိုင်ရိုက်ထားတာရိုက်လို့မရဘူးဖြစ်တဲ့အတွက်ကျွန်တော်ပုံလေးတွေနဲ့ပထမပြပေးမယ်ဒီမှာဆိုရင်ကျွန်တော်သုတ်ပိုက်ထားလို့ရှိရင်ကျွန်တော်ဒီလိုမျိုးတွေးရမယ်ဒီမှာကြည့်ပါကိုကျက်နဲ့သက်သက်တက်ပုံလေးတွေကိုကျွန်တော်အစားထိုးလို့ရတော့ဘူးเนาะဒီမှာကြည့်ပါအသေးပုံလေးတွေလည်းကျွန်တော်လုံးလို့ရတယ်ပြီးလို့ရှိရင်ဒီမှာကြည့်အသေးပုံလေးတွေပုံစံလေးတွေကိုကျက်နဲ့သက်သက်ပုံစံလေးတွေအကုန်လုံးကိုစားထိုးလို့ရတယ်ဒီဆိုပွဲဟာတော်တော်ကောင်းတယ်ဒီမှာကြည့်ပါဒီထိမှာပါတဲ့ကျွန်တော်ဒီကောင်လေးတွေအကုန်လုံးပိတ်ဆံမှာပေးရဖို့ free အသုံးပြုလို့ရတယ်နော်ပုံစံလေးတွေဓာတ်ပုံလေးတွေထည့်လို့ရှိရင်ဒီမှာပြီးလို့ရှိရင်ကျွန်တော်သုံးပိုက်တာလို့ရှိရင်ကျွန်တော်အောင်းနာလေးမှာစာကြောင်းလေးတွေရေးထားမှာဥပမာမင်္ဂလာပါအဆင်ပြေပါစေပေါ့နော်ဒီစာကြောင်းလေးကိုကျွန်တော်သုံးဖွင့်မှာကျွန်တော်ဒီလိုမျိုးအခုနကဒီပုံစံတိုင်းကျွန်တော်ပို့လာမယ်ဟုတ်ပြီနော်ကဲဟုတ်ပြီလုံးလေးကိုပြန်လည်းမျှဝေပေးသွားမယ်ဒါကတော့ပုံလေးတွေပြတာတော့ဗီဒီယိုပိုင်းရိုက်ထားတာဖြစ်တဲ့အတွက်ပုံလေးတွေပြပေးတာโอเคအဲ့ဒါဆိုလို့ရှိရင်ဒီ software ကိုဗီဒီယိုပိုင်းရဲ့ layout မှာလည်း download ရသလို Play Store မှာလည်းကျွန်တော် download ရတယ်เนาะဒီ software အတိုင်းကျွန်တော် down ပါကဲတငယ်ချင်းများအားလုံးမင်္ဂလာပါဗီဒီယိုပိုင်းလုံးနေမစားခံလေးကျွန်တော်ဗီဒီယိုပိုင်းအခွင့်အရေးအောင်စာတမ်းလေးကိုမနေ့ရသေးရင်ဒီချက်ချင်းလိုက်တာပဲပါပင်နာကခေါလောင်းလေးပါပြောင်းထားပေးပါကျွန်တော်တင်တဲ့ဗီဒီယိုတွေနေ့ပညာတွေမိတ်ဆွေတို့တငယ်ချင်းတို့စီကိုအမြင်မပြရလောက်အောင်เนาะကဲဟုတ်ပြီပြောနေတာလည်းကြားတယ်လို့ရှင်းတာလည်းတောက်ဆိုပြီးပြီဆိုတော့ software တွေကိုဝင်လိုက်မယ်ဗီဒီယိုပိုင်းအောင်မလေးတောင်းပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဗီဒီယိုပိုင်းအောင်မလေးတောင်းပြီးသွားပြီ Play Store လေးဒေါင်းလို့ရသလိုကျွန်တော်ဗီဒီယိုပိုင်းအောင်လေးဒေါင်းလို့ရတယ်။ Okay အဲ့ဒါဆိုရင်ကျွန်တော်ဖုန်းလေးကိုရောက်လာပြီဆိုလို့ရှိရင် Software တွေကိုဝင်လိုက်ပြီဆိုတော့ကျွန်တော်ဒီလိုမျိုးတွေ့ရမယ်။ကျွန်တော်တစ်ခုချင်းကျွန်တော်ပြောပြပေးသွားမယ်။ဒီနေရာမှာကျွန်တော်ပိတ်နေလို့ရှိရင်အကုန်လုံးကိုဖွင့်ထားလိုက်ပထမအဆုံးကျွန်တော်ဒီနေရာမှာပထမအဆုံးအပေါ်မှာရှိလို့ရှိရင်ကျွန်တော်အပေါ်မှာတစ်ချက်ဖွင့်လိုက်မယ်။ပြီးလို့ရှိရင်ကျွန်တော်ပထမအဆုံးလောက်အောင်မှာကကျွန်တော်ဒီကောင်ထည့်ကိုဝင်မယ်။ဒီကောင်တွေကိုငွေပြီးဆိုရတဲ့တငယ်ချင်းတို့ညီလေးညီမတို့မှာကိုတော့ပိုင်မင်းဟာပေါ့နော်ဘလို့ပုံစံဆွဲမလဲဟိုမှာကျွန်တော်ဒီပုံစံဆွဲမလားကိုကျဲနေတဲ့ပုံစံဘလို့ဆွဲမလဲပေါ့နော်အဲ့လိုပုံစံဆွဲမလားโอเคအဲ့ဒါဆိုရင်ကျွန်တော်ကဒီမှာအဲ့ပုံစံကျွန်တော်ဆွဲလိုက်မယ်ဒီမှာတော့ကျွန်တော်ဒီပုံစံအတိုင်းကျွန်တော်ဆွဲလိုက်မယ်ဟိုမှာသူဆွဲတဲ့အကြောင်းရင်းအောက်မှာအစင်းအောင်လေးတွေကျွန်တော်ဒီမှာပြပေးနေတယ်နော်โอเคအဲ့ဒါဆိုရင်ကျွန်တော်ဒီမှာတစ်ကြောင်းဆွဲလိုက်ပြီဆိုရတဲ့ကျွန်တော်ဒီမှာโอเคโอ้ไหนแลနောက်တော့ကျောင်းကျွန်တော်ထက်ဆွဲဒီမှာเนาะโอเคအောက်မှာနောက်မှာသူပြပေးထားတယ်အဲ့ဒါလေးကိုမှတ်ထားပြီးလို့ရှိရင်ကျွန်တော်ဒီမှာနှိမ့်လိုက်ပြီဆိုတာနဲ့ဒီကျွန်တော်ဒီနေရာမှာကျွန်တော်ဒီလိုမျိုးအဲ့လေးပုံစံလေးကိုချက်နေတဲ့ပုံစံမျိုးဆွဲဖို့เนาะကျောင်းတော်ကတော့အဲ့လေးပုံစံဆွဲလိုက်တယ်အဲ့ဒါဆိုရင်ကျွန်တော်တခုโอเคသွားပြီဒီနေရာမှာကျွန်တော်ပုံထဲမယ်ပုံထဲမယ်ဆိုလို့ရှိရင်ကျွန်တော်သုတ်ပိုက်ထားလို့ရှိရင်သူ့ကိုချက်နေတဲ့ဓာတ်ပုံသူ့ပိုက်ထားလို့ရှိရင်မျက်နှာပြင်ရဲ့နောက်မှာပေါ့เนาะဒီထဲမှာပါတဲ့ပုံလေးတွေလေးရှိတယ်ဒီထဲမှာမကြိုက်ဘူးဆိုလို့ရှိရင်ကျွန်တော်ဒီမှာဓာတ်ပုံပုံစံတဲ့နေရာလေးကိုနှိပ်ပြီးရင်ကိုဖုန်းထဲမှာရှိတဲ့ဓာတ်ပုံလေးတွေကိုကျွန်တော်ထည့်လို့ရတယ်โอเคဒါဆိုလို့ရှိရင်ကျွန်တော်ဒီမှာဓာတ်ပုံလေးတစ်ပုံလောက်ကျွန်တော်ယူလိုက်မယ်โอเคဒါဆိုကျွန်တော်ဒီပုံလေးကိုယူလိုက်မယ်ဒီပုံလေးကိုယူလိုက်ပြီဆိုရင်ကျွန်တော်သူ့ရဲ့ဓာတ်ပုံပုံမှာမူတည်ပြီးရင်ကျွန်တော်ကြီးသေးဆွဲပေါ့เนาะโอเคအမှန်ချက်လေးကိုပေးလိုက်မယ်နောက်ပြန်ဆုံးမယ်ဒီနေရာနဲ့ဒီနေရာโอเคသွားပြီเนาะโอเคအဲ့ဒါဆိုရင်ကျွန်တော်ဒီနေရာကိုနှိပ်မယ်။ဒီမှာကျွန်တော်ဓာတ်ပုံလေးတွေတပုံရှမ်းကိုချက်နေတဲ့ဓာတ်ပုံလေးတွေကျွန်တော်ထည့်မယ်။โอเคအဲ့ဒါဆိုရင်ကျွန်တော်ဒီမှာအပေါင်းလေးကိုနှိပ်မယ်။အပေါင်းလေးကိုနှိပ်ပြီးကျွန်တော်ဒီမှာကိုချက်နေတဲ့ဓာတ်ပုံလေးတွေကိုထည့်မယ်။အမှန်ရှိလေးကိုပေးမယ်။ပြီးလို့ရှိရင်ကျွန်တော်ဒီမှာအပေါင်းလေးကိုနှိပ်မယ်။ပြီးလို့ရှိရင်ပေါ်ဆွတ်တန်ကိုဖုံးထဲမှာရှိတဲ့ဓာတ်ပုံလေးတွေကိုတပုံရှမ်းကျွန်တော်နှိပ်ထည့်ယူမယ်။โอเคเนาะဒါဆိုရင်ကျွန်တော်ဒီမှာဓာတ်ပုံထည့်လိုက်ပြီဆိုတာနဲ့အမှန်ရှိလေးကိုပေးမယ်။ဒါဆိုရင်ကျွန်တော်ဒီမှာဓာတ်ပုံလေးတွေရောက်သွားပြီเนาะဒါကအကုန်လုံးမထည့်တော့ဘူးโอเคအဲ့ဒါဆိုရင်ကျွန်တော်အကုန်လုံးကျွန်တော်ဒါထည့်ပြီးသားဖြစ်တာဖြစ်တဲ့အတွက်ပေါ့เนาะโอเคအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာနောက်ပြန်ဆုံးမယ်ဒီနေရာလေးဆင်ပြေသွားပြီဒီနေရာလေးဆင်ပြေသွားပြီဒီနေရာလေးဆင်ပြေသွားပြီဟုတ်เนาะပြီးရင်ဒီနေရာလေးကိုနှိပ်မယ်ဒီမှာခြေပွန်းလေးနဲ့နေရာเนาะခြေပွန်းလေးနဲ့နေရာဆိုလို့ရှိရင်ကျွန်တော်ခုနပြခဲ့တဲ့အတိုင်းကျွန်တော်ကအသေးပုံလေးကိုယူထားတယ်โอเคအဲ့ဒါဆိုရှင်ဒီမှာအဝိုင်းဝိုင်းလေးနဲ့ပုံစံလိုရှင်လားအသေးပုံလေးနဲ့ပုံစံကိုလိုရှင်လားကိုကျက်နဲ့တဲ့ပုံစံလေးကိုရွေးရှင်လို့ရတယ်ဒီမှာတော့ဒီမှာအခုလက်ရှိသုံးနေတဲ့ဟာကကျွန်တော်ဒီလိုမျိုးအနေအောင်လေးနဲ့ကျွန်တော်ပြပေးနေတယ်အဲ့ဒါဆိုရင်ကျွန်တော်ကဒီကောင်လေးကိုယူမယ်ဆိုရင်ဒီကောင်လေးကိုနှဲလိုက်ပြီဆိုတာနဲ့အနေအောင်အဝိုင်းလေးဟာဒီကိုရောက်လာမယ်ဟုတ်ပြီနော်
ကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီလိုမျိုးရောက်လာပြီဆိုတော့ဒီအချိန်မှာကပိစံမပေးရဘူးเนาะ free သုံးလို့ရတဲ့ဟာတွေဒါပေမဲ့ကြုံညာလောက်တဲ့အခါမှာကြုံညာတစ်ချက်ဝင်တယ်ကြုံညာလေးတွေချိန်ပေးလိုက်ပြီးသွားပြီဟုတ်เนาะနောက်ပြန်ဆုံးမယ်နောက်ပြန်ဆုံးမယ်ဆိုလို့ရှိရင်ကျွန်တော်ဥပမာကျွန်တော်အခုသုံးပိုက်ထားလို့ရှိရင်ကျွန်တော်ဒီမှာအောက်နေရာမှာကျွန်တော်စာရေးမယ် okay ဒီနေရာမှာစာရေးမယ်ဆိုလို့ရှိရင်ဒီမှာဥပမာကျွန်တော်ပါရေးမှာလဲဟိုမှာဒီနေရာကိုဆွဲပါဗောဒီနေရာဆွဲဟိုတော့ဒီနေရာကနေဆွဲဒီနေရာဆွဲဥပမာသူ့ဖမ်းမှာသဘောတရားဗောကျွန်တော်ကဒီမှာဒီနေရာဆွဲမင်္ဂလာပါဟိုတော့မင်္ဂလာပါကျွန်တော်ရေးလိုက်မယ်ဟုတ်ဗောဒါဆိုရှင်ကျွန်တော်ဥပမာကျွန်တော်ဟုတ်โอเคမင်္ဂလာပါအဆင်ပြေပါစေကျွန်တော်ရေးလိုက်မင်္ဂလာပါအဆင်ပြေပါစေကျွန်တော်ရေးလိုက်ပြီဆိုတာ ਨੇ မင်္ဂလာပါအဆင်ပြေပါစေမင်္ဂလာပါ okay အဲ့ဒါဆိုရှင်ကျွန်တော်ဒီမှာကိုကျန်တဲ့သက်ဆာလေးတွေကိုကျွန်တော်ရေးပြီဆို ਨੇ ဆေးလေးကိုတစ်ချက်နှိုင်းလိုက်ဒါဆိုရှင်ကျွန်တော်အပွဲအဆင်ပြေပြီလားဒီမှာလေးထိပ်ပြီးသွားပြီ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 အောက်မှာလေးစာရေးပြီးသွားပြီအပေါ်မှာဖွင့်လိုက်ကိုလိုတဲ့အချိန်ကျရင်ဖွင့်မလိုတဲ့အချိန်အရင်ကျွန်တော်ဒီလိုမျိုးပိုက်ထားလို့ရအောင်နော်အလွေတကူပိုက်လို့ရတဲ့အချိန်မှာနောက်ထပ်ပုံလေးတွေထိစေရမလို့တော့ဘူးကျွန်တော်ဒီမှာကျွန်တော်ဖွင့်ပိုက်လိုက်ရုံပဲ okay အဲ့ဒါဆိုရှင်ကျွန်တော်ဒီမှာအခုနားကျွန်တော်ထည့်လိုက်တဲ့အတိုင်းပဲနောက်ပြန်ဆုံးမယ်ဒါဆိုရှင်ကျွန်တော်ပါဝါပိုက်လိုက်ပြီဆိုတာနဲ့ကျွန်တော်အခုနားပုံစံအတိုင်းပဲကျွန်တော်မင်္ဂလာပါအဆင်ပြေပါစေမင်္ဂလာပါဆိုတဲ့ဟာပေါ်လာလိမ့်မယ် okay နော်ဒီကိုဝင်မယ်ဆိုပွဲတွေကိုဝင်ပြီဆိုလို့ရှင်ကျွန်တော်ဒီနေရာမှာကျွန်တော်တစ်ခါနှိပ်ပြပေးမယ်နော်ဒီနေရာမှာကိုကျန်တဲ့သက်ပုံစံလေးတွေကိုကျွန်တော်ဆွေးပါဟုတ်ပြီနော်ဒီမှာဆွေး okay အဲ့ဒါဆိုရှင်ကျွန်တော်ဒီမှာဆွေးပြီးသွားပြီဆိုလို့ရှင်နောက်ပြန်ဆုံးမယ် okay ဒီနေရာမှာကျွန်တော်ဓာတ်ပုံလေးတွေထည့်မယ်ပိုက်ထားလို့ရှင်ကိုရဲ့သုတ်ပိုက်ထားရဲ့ဓာတ်ပုံရဲ့နောက်ွယ်မှာကျွန်တော်ကိုရဲ့ဓာတ်ပုံလေးတွေကိုရဲ့ချစ်သူပုံလေးတွေလမ်းထဲမှာဖြည့်တဲ့အတွက်ကျွန်တော်ဒီမှာဓာတ်ပုံလေးတွေကိုကျွန်တော်ဒီမှာထည့်မယ်အမနောပုံမှာကျွန်တော်ဒီတက်ပုံလေးကိုထည့်လိုက်ပြီဆိုတာနဲ့ကျွန်တော်ဒီမှာသူ့ရဲ့တက်ပုံပေါ်မှာနေထားလေးကိုခြေပြင်းရင်လုံးလိုက်အမှန်ရှင်းလေးကိုကျွန်တော်ပေးလိုက်ပြီဆိုတာနဲ့နောက်ကိုရောက်သွားမယ် okay ဒီမှာလေးစင်ပြေသွားပြီဒီမှာလေးစင်ပြေသွားပြီကျွန်တော်ဒီနေရာမှာလေးကျွန်တော်ခုနပြောသလိုကိုကျက်နဲ့တဲ့တက်ပုံလေးတွေကိုကျွန်တော်ဒီမှာလိုက်ထည့်နောက်ပြန်ဆုံးမယ်ပြီးလို့ရှိရင်ဒီမှာကိုကျက်နဲ့တဲ့ပုံစံလေးတွေအသေးပုံလေးနဲ့တော့အဲ့ဒီနေရာလေးကိုပြောင်းလိုက်အသေးပုံဝေးချေချေအဝိုင်းဝေးကြိုက်ကြိုက်ပေါ့နော်ကိုကြိုက်တဲ့ဟာလေးကိုပြောင်းဒီမှာဆိုလို့ရှိရင်ကျွန်တော်စာရေးမင်္ဂလာပါအဆင်ပြေပါစေမင်္ဂလာပါကျွန်တော်ကသဘောတရားကိုရေးပြတာပြင်စစ်ကိုနိုင်လိုက်ဒါဆိုရှင်သူ့ပိုက်ထားလိုက်ပြီဆိုတာနဲ့ကျွန်တော် okay သွားပြီဟုတ်နော်ကျွန်တော်ကဒါတော့ဗီဒီယိုပဲ power ပိုက်ပြီးကျွန်တော် screen shot ရဲ့ပုံလေးနဲ့ပြတာကျွန်တော်ခုနစာရေးလိုက်တယ်နော်မင်္ဂလာပါအဆင်ပြေပါစေမင်္ဂလာပါအောက်မှာရေးတဲ့ပုံနေပြီနော်ပြီးလို့ရှိရင်ကျွန်တော်ဒီဘက်ပင်နာမှာအသေးပုံလေးတွေနဲ့ကျွန်တော်ကြည့်ပါဒါဆိုရင်ကျွန်တော်တော်တော်လမ်းနေပြီဒီဘက်မှာဆိုရှင်ကျွန်တော်အသေးပုံပြောင်းလိုက်တဲ့ဟာကျွန်တော်ဒီမှာအော်တိုပုံနေပြီဓာတ်ပုံလေးတွေအားကျွန်တော်ကိုကျက်နဲ့တဲ့ဓာတ်ပုံလေးတွေကိုကျွန်တော်ထည့်လို့ရတာဥပမာကျွန်တော်ဒီလိုမျိုးကိုပိုက်ထားတဲ့ပုံစံမျိုးလောဆွဲလိုက်ပြီဆိုတော့ねအော်တိုပွန့်သွားပြီเนาะစာလေးတွေကကျွန်တော်ဒီမှာပုံနေမှာဖြစ်တယ်ဒီမှာเนาะဒီလိုမျိုးပုံနေမှာဖြစ်တယ်ကဲတငေးရှင်များအားလုံးမင်္ဂလာပါ